Magazine, Magazine, Toby to editor, sell the cinema. You made it brighter, don't say me. Brighter, tell me, I'm just a big boy, and cinema model, people are buying. Hello, Mingla. Kenia, Lomda, Mingla, she did, Nitany. Lomda, let your shame, Genusia, call it, Nitany. But how can they are all? I may want a winning at the Camaro to the room. Piba, my yabby menu. Yonder, Nangama, good Nangama, Diana, yet. But I hid that Lunani, look at her. Nalula, quite in it. May don't be lovely. Nepalay, me. Do the Annie near our all. Do you do that, Jane Mall? Hello, Saturday, she got me. No? Saturday, Jane Mall for her, Jane Yale, and Ella Mobile. I do. Nepalay, me. Saturday, Jane Mall, do you need? ဖြစ်တဲ့အတွက်ငင်္ဂလာရှိပါတယ်။ဒီရဲ့ငင်္ဂလာရှိတဲ့နေ့ကျွန်တော်လွန်မတန်ဝင်းတာတဲ့နေ့ရပါလေဆိုတော့ခဏစကားလာပြောတာ။ဒီလာကျွန်တော်တို့နိုင်ငံလွတ်လပ်ရေးရတဲ့လာဇန်နဝါရီလာ။မကြခင်မှာဒီလွတ်လပ်ရေးကိုရအောင်လုပ်ဆောင်ပေးခဲ့တဲ့ကျွန်တော်တို့ရဲ့အမျိုးသားခေါင်းဆောင်တွေဘူဂျောင်းဆိုင်ဘူင်းနေဖေဖော်ဝါရီလာခင်ဗျားတို့ကျွန်တော်ငငယ်လေးကရွတ်ခဲ့တဲ့ကြံရည်လေးကိုမှတ်မိပါပေါ့ဖေဖော်ဝါရီ7ရက်ဟာဘူဂျောင်းဝင်နေပါလားကျွန်တော်ကတော့ဖေဖော်ဝါရီ7ရက်ဟာဘူဂျောင်းဆန်းဝင်နေပါလို့ပြောပြတယ်ဒါပြလို့ဆိုခုခင်မှာဘူဂျောင်းတွေကသိများနေလို့ပြောတော့မှာဆိုလို့အဲ့တော့ ဖေးစ်ဘွတ်တွေမှာခင်ဗျားတို့တွေ့မှာပါယာရီမွင်းလေးဆိုပြီးတော့မြန်မာပြည်မှာနေရာအနှံ့ပြည်သူတွေကအကြီးအကျယ်လုပ်နေကြတယ်เนาะကျွန်တော်တို့ကလည်းအဝေးရောက်အနေနဲ့ဘာပဲဖြစ်ဖြစ်ခဏလေးဟာလေဘိုးကျုပ်အောင်ဆန်းရဲ့ယာရီမွင်းလေးအကျိုးဂုံးပြွယ်လို့ကျွန်တော်ခံယူပြီးတော့ဒီပွဲမှာလာပြောရတဲ့အတွက်အလွန်တန်တင်ဆောင်အားရရှိပါတယ်ဝင်းတာအားရဖြစ်မိပါတယ် ဒီလိုပြောပြအောင်ပြောနိုင်အောင်ကုညီပေးတဲ့ကျွန်တော်နှလုံးသားအဖွဲ့ဥက္ကဋ္ဌကိုတဲ့နဲ့တော့ဟူဆောင်ပြီးအဖွဲ့ဝင်တွေအခုလိုအဝေးရောအနီးရောတကူးတကတက်အောင်လာကြတဲ့စေနာဝင်တန်းညီကိုမောင်နှမသားသမီးတွေလိုတဲ့ကျွန်တော်အများကြီးကျေးဇူးတင်ပါတယ်အဲ့တော့ခဏကျွန်တော်ခုနဥက္ကဋ္ဌပြောသွားလို့ပေါ့လူငယ်နဲ့ပရဟိတဆိုတော့ လူငယ်ဆိုတာဟိုကျွန်တော်တို့အသက်ပိုင်းခြားရပြောမယ်ဆိုရင်တော့ဗျာ၁၀ကျော်အသက်တင်းနေအရွယ်ကနေပြီးတော့၄၀၄၀ကအင်္ဂလိပ်လိုရတဲ့ ကျွန်တော်တို့ဖန်ခွက်တစ်ခွက်ထဲမှာရေလေးထည့်ထားရင်ရေကြီးလေးထည့်ထားရင်အဲ့ရေလေးကကြီးနေတယ်အဲ့ဒါလူငယ်ဘဝအသက်ကြီးလာတာနဲ့မြလူကြီးတွေဖြစ်လာတယ်အစိမ်းရောင်တွေရောတယ်အဝါရောင်တွေရောတယ်အနီရောင်တွေရောတယ်သူတို့ကမကြည်လင်တော့လူငယ်မဟုတ်တော့လူကြီးဖြစ်လာတဲ့အခါဟာလားလောဘတွေဖြစ်လာတယ်ဒေါသတွေဖြစ်လာတယ်မောဟတွေဝင်လာတယ်နော်အဲ့လိုအခြေအနေတွေဖြစ်လာတဲ့အခါကျတော့ လူငယ်ဘဝအလုံးမတန်ကြည်လင်တဲ့ယူကကလေးရအလုံးမတန်တန့်ရှင်းနေမြန်လို့ကောင်းအဲ့လူငယ်ဆိုတာရဲရင်တဲ့တတ်သိရှိတယ်အကြောက်တရားကင်းတယ်ဘာမှမဆိုပြောရဲဆိုရဲရုံတိကျခိုင်ပါပဲအဲ့ဒါလူငယ်တွေရဲ့စိတ်တက်ကျွန်တော်တို့လူငယ်တော့ဒီစိတ်တက်ရှိတာပဲခင်ဗျားတို့လည်းဒီလိုစိတ်တက်ရှိတာအဲ့တော့ဒီစိတ်တက်ကိုအသက်ပိုင်းကြားရတားလို့ရတဲ့အသက်ကကြီးလာပြီမယ်လို့ဒီလူငယ်စိတ်တက်ကလေး အမြဲတမ်းကျွန်တော်တို့နှလုံးသားမှာကြည်ရောက်နေမှုလို့လေ။နော်အဲ့တော့ဒီလူငယ်ကိစ္စနဲ့ပြောလို့ရှိရင်ခင်ဗျဘူဂျောင်းဆန်းကိုအမျိုးသားခေါင်းဆောင်ကြီး
路高少，路来一怕给泥路表里下的路了。今朝哦，不叫我上路，今朝路路面高少路，今朝我等下他。旁边路来说了，不叫我上也不好，边路比较里两近。都在三线的嘛，虽然我们有阳光这个都要，都在那山东的嘛都贵呀。 为啥不要嘞？你妈喂，然后这个都叫他们要打那个，我给他批的。哎，批的了，那三年俺的妈，对吧？那俺也老高，我来的。那俺那高，七七的，七毛的，罗马石油会，啊，对应不到位，对吧？就给，都是在的，都开。那三年的嘛，这半年俺们保庇了。 结果东西也分的都变了嘞，那啥新的嘛，谁刚是问你批的？那啥新的嘛，都谁刚是问的啥？我说了，谁刚是问你批的？但都在嘛，张兰英，对不对？张兰英的，你敢说人都在家受不了，打不着，我妈都来也打不着，刚上去了，张兰英都开的。 啊，在东山呢，那年嘛，啊，那么的，干嘛嘛，没当年的嘞，等于那阿拉有使用的嘞，冰冻沙丘谷，乌桑庙都出水了。啊，在东山那年元华呗，对吧？老健康啊，比较，比生活。哎，这都话讲的人，我就讲啥啊，如果嘛，东山那年阿拉呢？ 超越本地多少？都话龙岩文化嘛，人家转路下开的路，龙岩文化嘛呗，都话回龙里山要开。哎呦，都是那边，今朝路的龙岩广场路，今朝话看有啥人批的？今朝路人家嘛，可能今朝表的龙岩的疫情批的，表演的、所有的路也改业的，各有的结果，看看慢慢的，路没收的。 谁家边谈业的？这条路眼里要大，这条路人家嘛没多少开路，走路细。前年一拉，来年的嘛，这条路落来一家子，讲路我们细个。我们昂山龙岩坡嘛，都得一带的几个的，都要配一位物流员的，都得人家一大把人家的，不过一把一把配路，大家把马路，那个路少路。 去干啥呗？他们说，地主机的没表演，没收入，养收看看的地主机的，啊，那么咱吉林的了，人家那路标我记得，啊，那么咱吉林的谁在修的，我就往山上，都是没表演的，表演的，没路演的，路开的，这还讲这路人家哈，路来人家的，这路不就往山路路标的，没包包开路收入些。 哎，龙岩路啊，再叫来龙岩西站的，没几个有收入些，跟那车的，今朝路人家啊，路来也没路，没表那个。大家今朝话，明年不就往山路？人家广场，都是广场路，路来也广场路，没有的路，今朝路龙岩路也广场路，今朝话看有他了吧？不就往山也？ 我话边际的路呗，喏，都是都楼下个嘞，在单嘛，都下龙岩坡嘛，就像像像路开的。哎，到，肯定龙岩那不拉稀大路，叫那标的伢嘛，要得开。龙岩广场、龙岩干那边、龙岩广场，不就往山路标个路呗？不拉稀大，南宁、武昌边个嘞广场旁边，不就往山路呗？ 这种标的，那边都来是咯。阿拉黑大是吧？阿达这样的，喏，对面就六个，过九对，爸妈，没有内幕。我就往山下，看伢们见到路，肯定对路的对哈。路条也带过，该奶奶的顺路路。我就往山下，都带过人的了。但那俺路呢，大毛伢子都尼玛的都路都有，该点开的。 这路路标哈，不然一点没好路，把路搞上就偏了。
ဒါကြောင့်ခင်ဗျားတို့ကျွန်တော်တို့ရဲ့ပရဟိတလုပ်ငန်းပရဟိတစိတ်ဓာတ်ဟာဘုဒ္ဓအောင်စာခေါင်းဆောင်ခဲ့တဲ့အတွက်လူငယ်ခေါင်းဆောင်ဖြစ်သလိုပရဟိတလမ်းညွှန်ပြခဲ့တဲ့ခေါင်းဆောင်ကြီးတရားအောင်လို့လည်းကျွန်တော်ခံယူထားခဲ့ပါတယ်။အကျွန်တော်ဒီနေ့ထိအသက်ကြီးကြီးမြင့်လာခဲ့ပြီမယ်လို့ကျွန်တော်ဒီလူငယ်စိတ်ဓာတ်ကလေးကိုအလွန်တန်မြတ်လို့တဲ့အတွက်တတ်တဲ့ငမြကျွန်တော်ထိမ့်သိမ်းထားပါတယ်ဒါကြောင့်ရောက်တဲ့အရာမှာပရဟိတတွေလုပ်တယ်လူငယ်တွေနဲ့တရားတဏီပေါင်းတယ်လူငယ်တွေကိုချစ်တယ်လူငယ်တွေနဲ့ပြောရဆိုရတာအဆင်ပြေတယ်ပွင့်လင်းတယ်ပြတ်သားတယ်เนาะလှုပ်ရဲကန်ရဲဆုံးဖြတ်နိုင်တယ်เนาะဒါကြောင့်ဒီလူငယ်တွေကိုကျွန်တော်ရောက်ရာဒေသပြည်ရင်းမှာရောဖြီးပါမှာရောလူငယ်တွေနဲ့ကျွန်တော်တရားတဏီနေတာပါကျွန်တော်ပုဂ္ဂိုလ်အရာပြောရင်ကျွန်တော်ဒီလူငယ်တွေနဲ့ဒီလိုလူငယ်စိတ်တက်ကိုညံ့လို့လို့ဒီလိုလို့နေသလိုလူငယ်တွေရဲ့ကျေးဇူးဟာကျွန်တော်မှာရှိတယ်လို့ကျွန်တော်ခံယူထားပါတယ်ကျွန်တော်မှာဂဏိစုလှုပ်ရှားလှုပ်ကန်နေတဲ့ပရဟိတစိတ်တက်မျိုးဂဏိရှင်ဒီပရဟိတစိတ်နှလုံးသားထဲမှာကြိတ်ရောက်နေတာဘာကြောင့်လဲလို့ဆိုလို့ရှိရင်လူငယ်တွေကြောင့်လူငယ်တွေကနေပြီးတော့ကျွန်တော်နှလုံးသားထဲမှာပရဟိတစိတ်ကိုတိရမာတက်တဆုံးမြင်းနေအောင်ကျွန်တော်လှုပ်ပေးခဲ့တယ်။ဒါကြောင့်လူငယ်တွေကိုပုံပြီးကျွန်တော်တန်ဖိုးထားတာ။အတိုးချုပ်ကလေးအဖြစ်ပြက်ကလေးကိုကျွန်တော်ပြောပြပါစေ။လူငယ်တွေကျွန်တော်ဘယ်လူငယ်တွေကလှုပ်ပေးခဲ့တယ်လဲ။ဒီလိုစိတ်ဓာတ်ကနေ့ထိမြင်းအောင်ဟာလား။တန်ဖိုးနဲ့တလို့ပရဟိတစိတ်ဆွေးနေတော့လှုပ်ခဲ့တယ်လေလို့မင်းရင်မြန်မာနိုင်ငံကကိုထမင်းကိုစားကိုယူနီဖောင်းကိုဝယ်ဝတ်တဲ့စီနာဝင်တဲ့လူငယ်ချက်ချင်းကြီးတွေဘယ်လိုသူတို့ကြောက်ကျွန်တော်ဒီလိုစိတ်တက်နေဖြစ်လာလဲဆိုတဲ့ဟာကိုအတူတူကလေးကျွန်တော်ပြောပြပါလူငယ်နဲ့နှစ်40လောက်ကခင်ဗျားတို့လည်းသိရင်သိမှာပါနော်ကျွန်တော်တို့ရန်ကုန်ပန်းစိုးရန်စိတ်ကမ်းရှိပါတယ်ပန်းစိုးရစိတ်ကမ်းမှာဒလကိုကူးတဲ့သမုတ်စိတ်ရှိပါတယ်။ဟိုဘက်နဲ့ဒီဘက်နဲ့ပေါ့ဖယ်ရီပြေးတာပေါ့လေ။နော်ဒလနဲ့ရန်ကုန်နဲ့ပြေးတယ်။ကျွန်တော်အဲ့ဒီချိန်ကမြန်မာနိုင်ငံတက်ချင်နေတဲ့ဌာနချုပ်တော့တောင်းလင်းထမ်းဆောင်နေပါ့။ကျွန်တော်တို့အတင်းရဲ့ကျွန်တော်တို့အတင်းရဲ့အစာအုပ်ကြီးကတချို့လည်းတိတ်မှာပါ။ပန်းစိုးရစိတ်ကမ်းနဲ့တိတ်မိုးရတဲ့နာရအစာအုပ်ကြီးပါမြန်မာနိုင်ငံကျက်ချင်းနေတဲ့ဘာမာရက်ခရော့စ်ဆိုပြီးတော့ခင်းနေရှားရှိပါတယ်။အဲကျွန်တော်တို့ရေုံကအပေါ်ဆုံးတက်ပါအပေါ်ဆုံးလက်ကကြည့်လိုက်လို့ရှိရင်ပန်းလုံးစိတ်ကားကိုကျွန်တော်မြင်ရပါတယ်နော်။ပန်းလုံးစိတ်ကားလေးပဲဟိုဘက်ကလှိုင်မြင့်ကိုဖယ်နေကူရပါတယ်။ဒီနေ့ရုံစင်ပြည့်ချိန်မှာကျွန်တော်ကဒီကလေးတွေပေါ့ကျွန်တော်အဲ့ဒီကတွေကဒူနာတင်ရင်ကားကိုအခမဲ့ကျွန်တော်ပြေးဆွဲပါတယ်နော်။ဒူနာတွေပို့ဆောင်ပေးပါတယ်အဲ့ဒုနာရင်ကားပြန်မလာသေးလို့တယ်လီဖုန်းဆောက်မဲ့သူမရှိလို့ကျွန်တော်တယ်လီဖုန်းဆောက်နေတဲ့အချိန်မှာရုံးချိန်ပြီးတော့ညနေ6နာရီ9နာရီ6နာရီတောင်မှတယ်လီဖုန်းတော်တော်ဝင်လာတော့ကျွန်တော်ပတ်ခံလိုက်ပါတယ်လီဖုန်းကန်လိုက်တာနဲ့ဘာပြောလဲဆိုတော့သူကဟေ့ခင်ဗျားတို့ဘာလုပ်နေကြတာလဲဗျာအဖေတို့လေဟာဗျာခင်ဗျားတို့ဗျာတဲ့တမောကြီးစင်းလို့တော့မြင်နေတယ်မှာမြုပ်သွားတာတော့မှာခင်ဗျားတို့ဘာလုပ်ပြီးမှမရဘူးအတော်နဲ့ဘောနဲ့ပြောတယ်ကျွန်တော်စဉ်းစားရတယ်တမိုးရစင်းလုံးဒီမြစ်ထဲမှာဘလို့လုံးမြုပ်သွားမှာလဲတယောက်ကနောက်ထာလာပေါ့ဖုံးသေးလာပေါ့အဲ့ဒါတော့ဟုတ်ခင်ဗျာမမြုပ်နေလို့လေဟာခင်ဗျားသွားနေလှမ်းကြည့်လိုက်မြင်လေရားတဲ့အဲ့ဒီမှာလေပန်းစိုးရစိတ်ကားကလည်းဟိုမှာဒီလေမှာမြင့်နေလာတယ်ခင်ဗျားတော့ဘာမှလုံးလုံးလည်းမဟုတ်ဘူးသူကဒေါ်လာဖြစ်ပြီးပုံမှန်ခွန်းဆိုချပါကျွန်တော်စဉ်းစားရတယ်ဘယ်နဲ့ပန်းစိုးရစိတ်ကားဒီလားဖြစ်ပါမလားကောင်းပြန်စင်းလာတဲ့အခါကျတော့တော့တိတ်နေမိုးယူလေဟုတ်ချင်လဲဟုတ်မှာပါဟုတ်တော်ချီဘုရားကြီးဆိုကျွန်တော်အပြေးသွားလေးွားကြည့်ကျွန်တော်တသက်မှာတခါမှမမြင်ဘူးတဲ့ဒီလိုခင်အလမနာစိတ်ချုပ်ချားစရာကောင်းဒီတမန်ပေါ်မှာပါဇရစိတ်ကတမန်ပေါ်မှာလူတွေအုံးနေရတယ်အများကြီးလှိုင်းမြေထဲကိုကြည့်လိုက်ပြန်တော့လေဟာဟုတ်မြုပ်ချီပေါ်ကြီးနဲ့လူတွေအများကြီးဂျပန်သမောကြီးကုန်တယ်သမောကြီးကို
ီဖယ်ရီတမောတိုးရေးဆိုတဲ့ဖယ်ရီတမောမှာတိုက်ပြီးတော့ကက်ဆိုက်မှောက်ရမြုပ်သွားလူတွေကအကုန်ထွက်ပြောင်းပြေးတယ်လူပြေးတချို့ဆိုလဲတွေးရတာယူတယောက်တယောက်ကြောက်ပလန်ပြီးတော့ဟာတချို့လဲစိတ်ကဟိုဒီဘောဒရာနာရောက်လာချင်ခုလာအဲ့ဒါလေးကိုဆွဲတင်အနမတန်ခြောက်ချားစရာကောင်းလာမြင်ခွင်းမှာဟာကျွန်တော်ဘာလို့မှမသိဘူးတော့ဆိုကျွန်တော်အဲ့ဒီချက်ချင်းဌာနတူပါလေခဏဟိုသုံးလေးလပဲရှိသေးတယ်အလုပ်စဝင်လုပ်တာဘာလို့မှမသိဘဲနဲ့ဒီဘက်ကိုထွက်လာတဲ့အချိန်မှာဘလူတွေကိုတွေ့လိုက်တယ်ဆိုတော့ချက်ချင်းဒီယူနီဖောင်းနဲ့ခလေးတွေကိုတွေ့လိုက်တချို့ကလည်းအုပ်ထုပ်လေးပဲချက်ချင်းဒီအုပ်ထုပ်လေးတချို့ကလည်းအင်ကြီးအင်ကြီးလေးတချို့ကလည်းယူနီဖောင်းမစုံစိနဲ့ပေါ့ဝတ်ထားတာပဲဘာသူကကျွန်တော်တွေ့တယ်အားဆရာဆရာလည်းကျွန်တော်တို့ဟိုဟာလောက်ကြအောင်လို့ကျေးဇူးကြီးဘယ်လိုလုပ်ကြမလဲပါညာလဲဆိုတော့ကျွန်တော်ကဘယ်လိုကသိနေတာပါနော်အဲ့ဒီတော့မှကျွန်တော်သဘောပေါက်လိုက်တယ်ကိုတမင်းကိုစားကိုယူနီဖောင်းကိုဝယ်ဝတ်ပြီးတော့အများကျိုးတွေလုတ်တယ်သူများတွေမလုတ်ခြင်းနဲ့ဟလာညပတ်တဲ့ခက်ခဲတဲ့အလုပ်တွေကိုချက်ချင်းတွေကလိုလိုလားလားလုပ်နေကြတယ်အရင်အကြောင်းဖြစ်ရင်ဟေ့မမလူလာပါမယ်လူလာပါလို့ခေါ်စရာမလိုပဲနဲ့ရောက်တဲ့အရက်ကပြေးပြီးတော့လာပြီးတော့အလုံးလုံးကျေစင်းကြီးညလူမှုရေးတွေလောက်ကြတယ်အလုံးမတန်ချစ်စရာကောင်းတဲ့စိတ်တက်လူငယ်ရဲ့စိတ်တက်ပါအဲ့သူတို့ရောက်လာပြီးတော့နောက်တောင်ရှိတဲ့တွေရောက်လာတော့ပေါ့ရောက်လာပြီးတော့တက်နေမြဆယ်ကြဖြစ်တာပေါ့အဲ့မှာညမဲ့ကြားလို့ရှင်လေအဲ့လူပဲပေါ့ဘယ်ကပေါ်လာမှမသိပဲနည်းနည်းချိန်ကြာလာတော့လေဟိုအသက်ရှင်ရဲ့လူတွေကိုကျွန်တော်မကင်နိုင်တော့ပါဘူးနော်အလောင်းလေးဆဲရတယ်ပေါ့။ဟာပဲများ။ညပဲဆိုအဲ့မှာကန့်လေးတွေပါပြီးထိုးပြီးတော့ကျွန်တော်တို့လောက်ကြဆူ။အဲ့တမောလေးနဲ့လှိုင်းင်းထဲမှာမော်တော်ဘုတ်လေးတွေမော်တော်ဘုတ်နဲ့တွားပြီးတော့စုံကြီးစမ်းကြည့်အလောင်းလေးတွားတော့ပြီးတော့ဆဲကြ။အဲ့ကလေးတွေကိုအဲ့ချိန်ကလည်းမတ်လာတော့ဖြစ်မှာ။စာမွေးကြီးဖြစ်တဲ့ချိန်ကလေးတွေစာမွေးရှိတဲ့ကလေးတွေပြန်ညာမပြန်ညာဘူးပြ။လမ်းမီးလိုက်အောင်ပါ။တို့တို့မှာပါလာတဲ့စာကလေးတွေဖတ်ပြီးတော့နေကြ။ဟဲ့နောက်တနေ့လည်းတလူပဲနောက်တနေ့လည်းတလူပဲအဲ့တော့ကြာလာတဲ့ခါကျတော့အတူချုပ်ပြောလိုက်တဲ့ခါကျတော့ဟာနေရာလည်းပြင်းတယ်အလောင်းနေရာလည်းကြာလာတဲ့ခါကျတော့ပုတ်ပွားနန်းဆုံးလာတာပေါ့ကဲဘယ်သူကမြင်ပါလဲနော်ဒါမျိုးဒီကလေးတွေဟာမယုံမရှာကြိုက်ဘူးအစတော့ကျွန်တော်လက်ရည်တွေထုတ်ပြီးတော့နောက်များလာတဲ့ခါကျတော့လက်ရည်တွေမနိုင်တော့လက်ရည်တွေမနိုင်တဲ့ခါကျတော့လက်ရည်တွေမကင်တော့သူကတခါလဲဒီတိုင်းပဲဒီတိုင်းလက်နဲ့ကင်ရအစတော့ပေါ့လေငိုကြကြူကြအာကျွန်တော်သားလေးပါတော့ပါပြီအာကျွန်တော်ခင်ဗျားပါတော့ပါပြီကျွန်တော်ဇနီးပါတော့ပါပြီအာကျွန်တော်အမေပါတော့ပါပြီဆိုတဲ့အတော်မတရင်းနေတဲ့ဆွေမျိုးသားချင်းတွေကတွေ့တဲ့ခါကျအလောင်းဆယ်လာတဲ့ခါကျသူတို့ပြောတဲ့အိမ်ကြီးပါကြောင်လေးဝတ်ထားလဲဗာလက်ဆော့ဗာဗာဆိုတော့တွေ့တဲ့ခါကျတော့ကျွန်တော်တို့ကဟာဒီမှာဒီမှာခင်ဗျားပြောတယ်ခင်ဗျားရဲ့ဇနီးကခင်ဗျားရဲ့ခင်ဗျောဆယ်လို့ရပါပြီဒီမှာကြည့်ပါဦးဆိုတော့လောင်းကအရန်ပုတ်ပွားနေတော့ဘာပြောလဲအောင်ဟာပုတ်လိုက်ပါပုတ်လိုက်ပါပုတ်လိုက်ပါအနားတော့မခတ်တော့အနားလည်းမခတ်နိုင်တော့အဲ့ဒီလိုအလုံးမတချစ်တယ်ဆိုတော့ရင်းနေတယ်ဆိုတော့သွေးသားအရင်းတွေကတောင်မှမကင်ကျင်တဲ့နန်းစော်ပုတ်ပွားနေတဲ့လောင်းတွေဒီစေနာလူဝန်တန်းချက်ချင်းဒီလူငယ်လေးတွေဟာမယောမရှာလက်နဲ့ကင်ပြီးတော့နော်လေအိမ်မှာပါမယ်ကင်ပြီးတော့ကျွန်တော်တို့ရေခဲရေခဲတိုက်ကိုပို့ပေးရတယ်အဲ့ဆိုလို့လားတော့ဒီလောက်ထီတော့စိတ်တက်ပြင်းပြန်ပြင်းထန်တဲ့ကလေးတွေကိုမြင်ရတော့ကျွန်တော်ရှင်နေမှာဘယ်လို့မှချုပ်တီးလို့မရအဲ့ဒီအချိန်ကဘယ်ဖြစ်ဖြစ်ဒီအချိန်ပဲဖြစ်ဖြစ်ခဏချင်းဒီစေနာဝန်ထမ်းလူငယ်တက်ချင်းကြီးကစေနာဝန်ထမ်းမှာအဲ့ဒီအချိန်မှာကျွန်တော်ကတက်ချင်းဒီဌာနတုံမှာတက်ချင်းဒီလစာစားနေတဲ့ဝန်ထမ်းအဲ့ဒီကနေရစပြီးကျွန်တော်စိတ်ဖြစ်မှာခံစားရတယ်ချက်ချင်းဒီရံပုံကိုချက်ချင်းဒီလစာမခံစားဘဲနဲ့ကိုထမင်းကိုစားကိုယူနေပေါ့လို့ပဲကလေးတွေကဒီတော့အလုံးလုံးလို့ရှိရင်ချက်ချင်းဒီဌာနတို့မှာတာဝန်ရှိတဲ့ပုံနေရာမှာယူပြီးတော့ချက်ချင်းဒီလစာစားနေတယ်ငါဒီတယ်မကဒီကလေးတွေရဲ့မကအလုံးလုံးပါမယ်ဆိုတဲ့ခံယူချက်ကျွန်တော်ချမှတ်ခဲ့တယ်ကနေ့တက်တိုင်လေအဲ့ဒီနေ့ကစပြီကနေ့တက်တိုင်ထိကျွန်တော်တက်တဲ့နေ့ကပရဟိတလုပ်ငန်းတွေလုပ်နေတာဒါကြောင့်ကြက်ချင်းလေးစိတ်တက်အလွန်မတားဒီပရဟိတစိတ်တက်ဖြစ်လာတယ်မ
เนาะญาติโยมเนี่ยเนี่ยทัดถึงทําอย่างชื่อเสิทธิ์ตัดป่ะだจังดีเสิทธิ์ตัดกูจนเราเห็นในมาไข่เยอะออกลุบไปเนี่ยลุงเหงญาติลุงเหงเจ็ดฉินนี่เนี่ยกูคอมพิวเตอร์อันนี้เนี่ยจนเราญาติโยมเปล่าล่ะว่าญาติโยมเนี่ยเสิทธิ์ตัดทีนี้เลยเบลอขาไปเลยเนาะตั้งแต่นี้มาทีนี้ครับเออนอกทุกข์ก็นะอุกราเกี่ยวกับชื่ออุตเตเตโนเนาะลุนากุญญีปีเลยเนาะที่80อลอง80จองชาไปเลยเออแค่เนี่ยปัดเตเลยจนเราပြောขึ้นเลยเนาะบลูပြောขึ้นเลยสรอกดีมากุรตายินายีนี่ได้ชื่อเลยเนาะดีอตุบะโหข้าเมยอตุบะบ่นี่หนูมูยีนี่ลุบไปได้ชื่อแล้วพะย่ะรู้ว่าตัวบลูทีมแล้วไม่ติดถ้าไม่รู้ลุงเอ้ยเนี่ย20รอบกว่ามาเลเซียရဲ့အချင်းတွေကိုပြန်ကြည့်ရင်ကျွန်တော်တို့ကအဲ့ဒါကိုမြင်ခဲ့ရတဲ့ခါကြတော့အဲ့ဒီအချင်းကအချင်းတွေလေးကိုကျွန်တော်တင်ပြပါဒီနိုင်အဖွဲ့တွေဟာဘလော့ထီအောင်ကျွန်တော်တို့နိုင်ငံသားတွေကိုအကူအညီပေးတယ်ဆိုတဲ့ခါလေးကိုဘလော့အရေးပါလဲဆိုတာပြောပြချင်ပါအဲ့ဒီတော့ကထင်ပါတယ်96 95 96 90လောက်ဖြစ်မှာခွန်ခွန်လောက်ပါဖြစ်ပါခင်ဗျားတို့ဒီမှာအခုဘာပဲပြောပြောပေါ့လေတရားဝင်အလုပ်လုပ်ခွင့်ပြုတာက1998ခုနှစ်မှာမလေးရှားနိုင်ငံကမြန်မာနိုင်ငံကအလုပ်သမားတွေကိုဂျန်နော်ဝါကခေါ်တဲ့အလုပ်ကိုလုပ်ခွင့်ပြုသည်ဆိုတာ1998ခုနှစ်မှာစတာเนาะဒီကနှစ်ကြီးသမားတွေသူတို့ပြင်အော်စကာလို့ပေါ့လေเนาะကိုဝါကြီးတို့ကနှစ်ကြီးသမားတွေပေါ့เนาะအဲသူတို့ပုံသိပါတယ်เนาะဒါပေမဲ့လို့အဲ့ဒီဟာမတိုင်ခင်မှာဟိုပေါ့လူ professional line ပေါ့ဗျာလူကြီးတွေပေါ့ဆရာဝန်တို့ engineer တွေတို့အဲလူနည်းစုတွေတော့မလေးရှားကိုလာလုပ်နေပါတယ်လူနည်းစုလုပ်တယ်လို့ခင်ဗျားတို့လိုပဲ general worker လုပ်တဲ့လူတွေလည်းရှိတယ်ရှိတဲ့အချိန်ကအဲ့လိုဒါမျိုးတရားဝင်မလေးရှားအလုပ်သမားပေးတဲ့စီးနှဲမှာ Bangladesh ပါတယ် Indonesia ပါတယ်နော်မြန်မာမပါဘူးမြန်မာမပါဘူးလို့မြန်မာကြီးလာလုပ်လို့ရင်လက်ခံတယ် work permit မရှိဘူးว่าทําไมไม่ใช่มันปาสปอร์ตเนี่ยกิษาไม่อยู่ลุกๆยาไอ้ตรงนั้นดูลีจ้องอ่ะลาจาไม่รู้ยูเดียลาได้ไทยลาได้ไทยอ่ะนี่ပြီးတော့ဖြတ်ဖြတ်လာတယ်အာဗီဇာတလာပြီးတယ်ဒီမှာဝင်လုပ်တယ်အဲတလာကြတော့အဲไอ้ไทยနေဆက်ကိုသွားတယ်တိုင်ပတ်တယ်ပေါ့ပြန်ပြီးရောက်လာဘာပြန်မှမရှိဘူးအဲအထောက်ထားရှိရဲ့လူအထောက်ထားမရှိရဲ့လူလာကြเนาะ98ခုနှစ်နောက်ပိုင်းမှာမလေးရှားအစိုးရကနေပြီးတော့မြန်မာနိုင်ငံဓာတ်တွေကိုအဲကျွန်တော်ဝါကအထွေထွေလုပ်သမားခွင့်ပြုသည်ဆိုတော့မှအဲအဲ့တော့မှအေဂျင့်တွေဘာတွေဖြစ်ပေါ်လာပြီးတော့ပေါ့ဗျာအခုလို့အဲအလုံး work permit တွေဘာထုတ်ပေးတယ်အချိန်နေရောက်လာတယ်အဲ့ဒီအချိန်နေရောအဖြစ်ပြက်ကလေးတစ်ခုပေါ့ကျွန်တော်ဖတ်လိုက်ရတာကျွန်တော်ကိုရေးတာမဟုတ်ပါဘူးတကယ်ချင်းနှစ်ယောက်ကဒီလိုဒီမှာလာလှုပ်လှုပ်နေနေတနေ့တော့ယထာလန်းကိုအဖြတ်တငယ်ချင်းတယောက်ကယထာတိုက်ပြီးတိတ်သွားတိုက်မိတော့ပေါ့လေအကုန်လုံးတော့တိုက်မိတာမဟုတ်တိုက်ပြီးတော့ကြာတာတာမန်းမော်ပြီးတိတ်သွားတယ်အဲ့လိုပဲမှတ်လာတယ်အဲ့တော့တိတ်သွားတဲ့ခါကျတော့ तू ကဘာပြောလဲဘာလို့မှမသိသူတို့ကလည်းဘာထောက်ထားစက်ကူမှလည်းမရှိအဲ့တော့ကြောက်လဲကြောက်တယ်ကြောက်တော့ तू ဒီတငယ်ချင်းရဲ့အလောင်းကိုလည်း तू ဘာလို့မှမသိအဲတက်ဆိုင်ရလဲအကြောင်းကြားရေး तू လည်းဖမ်းမှကြောက်တော့အဲ့တော့ဒါကြောင့်အဲ့ဒီတငယ်ချင်းကိုအနီးရမှရှိတယ်ဖိုက်ပုံမှာဆွဲပြီးတော့ပြပစ်ထားတယ်ပစ်ထားမယ်လို့ तू ကဘာဖြစ်လဲဆိုတော့သိစေချင်တယ်ဒီလူဟာမြန်မာနိုင်ငံသားဆိုတာကိုသိစေချင်တယ်သိစေချင်တော့ तू ကဘာလုပ်လဲဆိုတော့သူ့မှာပါလာတဲ့စိုက်တီဆိုင်အချင်းစာအုပ်ကလေးကိုအဲ့ဒီသူ့တငယ်ချင်းရဲ့ရင်ခွင်လေးကိုထားပခဲ့ဆိုတော့ဒီဟာအလောင်းကိုသူ့အလောင်းကိုတွေ့လို့ရှိရင်ဆိုင်ဒီဆိုင်တချင်းစာအုပ်လေးကိုဖတ်လိုက်ရလို့ရှိရင်အော်ဒါမြန်မာနိုင်ငံသားပဲလို့သိပါစေတော့ဆိုတဲ့ယူရင်းနဲ့ထားလာအဲ့ဒီလူเนาะကျွန်တော်တို့ဟိုတုန်းကကျွန်တော်တို့လူတွေနိုင်ငံသားတွေဟာလမ်းဘေးမှာအသေးဆုံးနဲ့တည်ကြရအသေးဆုံးနဲ့တည်ပြီးတော့ဒီပြောရမယ်ဆိုရင်တော့เนาะမတိုင်းကတော့ဒိတ်ဆန်နေလို့ကျွန်တော်တို့တကြုံမဲ့သူမရှိဘာမရှိနဲ့အဲ့လိုပြောတာကျွန်တော်တို့ကရောက်ခဲ့တာဒီနေ့အဲ့လိုလူမျိုးတွေမရှိဘူးလုံးဝမရှိတော့ဘာဖြစ်လို့ဆိုတော့ကျွန်တော်တို့နိုင်ငံသား
ลุงมวยที่นี่ลุงลาที่นี่ยังมีอยู่เพราะฉะนั้นลุงมวยที่นี่มีอาชีพอย่างเดียวคือผู้ใช้ชีวิตคุณนี่แหละด้วยเนาะอะไรอย่างนี้พี่ล่ะถ้าจะมาลุ้นตัวลุงลาเลยจะวิ่งได้ด่านหน้าบ้างเนาะที่ลุงเต้นสองตัวเลยดูดีคุณนี่ลาเลยจะลุ้นอารมณ์ตาหมุนยันเดียร์ลุ้นบ้างเนาะเสี่ยวมาหน้าเต้นจะลุ้นคนอารมณ์กูชั้นเนี่ยจะลุ้นพี่มีบ้างดีเนาะกูเนี่ยงานมาในลุ้นเสี่ยง เนาะกูเสี่ยงเต็มเลยส่วนใหญ่ลามีเรื่องเงี้ยยิ่งดีกว่าเลยส่วนใหญ่มีอายุเยอะเลยเนาะเพราะกูอาชีพเราลูน่าอาชีพเราที่ไหนงานมาส่วนกูลามีวุ้บอยู่มาเลยกูเลิกกันเลยสิ่งนี้เลยกูเลิกกับพี่ไปเลยพอลงยาวเนาะกูมาเลี้ยงยาวอาชีพเลยสุดจ้าวเลยเลี้ยงสิ่งนี้มีพ่อเลยส่วนใหญ่มีท่านพ่อเป็นตำรวจที่ไหนแต่ว่าดีสิดีมากเข้าหน้าก็ สเปเชียลนั่นสุดสิ่งสำคัญมันเลยที่สิ่งอย่างตาลงตาวันนี้เอาแบบพี่นี่ฮัลโหลที่รู้มีเว็บพาวเวอร์ก็มีไม่อยู่ในเว็บนี้อย่างเดียวขมยาลูกจะนอนรู้ว่าในงานนี้ยาวเลยใช่ไหมขี้ยาสวยมิวสูรู้ไหมด้วยเลยก็ในงานนั้นเนี่ยแต่เงี้ยจริงๆพี่จ้ากูนี่จ้าเนาะเด็กด้วยทุกข์ยาวเด็กเวลาขันซาเลยในงานนั้นเนี่ยด้วย อันนั้นมาดังเท่ากูพี่บ้าขมยาลูกเอ๋ยปลาหิจ่าลุงนะอันนั้นมาดังมุมจ้าบ้าเลยแต่เราที่ปลาหิจ่าสิจ่าเป็นยาเป็นยาวยาวขมยาลูกสุดสุดนี่เนี่ยการสุดท้ายจ้าบ้าที่นั่นลุงน้าจะเราที่เดียวยาวเดียวที่ปลาหิจ่าสิจ่ากูจะเราทั้งลุงน้าเนี่ยมันเกี่ยงพาวเลยเนาะตั้งแต่เดียวกูปีไหนนานอยู่กูมีปีว่าเลยคุณอาต้องเนี่ยมีอะไรเกี่ยวว่าเลยเนาะเราตะกัว โอกาสในตะวันมุ่งเจ้าหนีบ่ตามวิญญาณเรื่องลูกจีนี่ก็เผยเรื่องมาเป็นเผยจะน้องปัญญาใช่ไหมอะไรสุดต้องเนี่ยล่ะยาวไปเลยจะนั่นรู้ฮะนั่นรู้ล่ะเนี่ยต้องเสียยาวนี่ปัดเลยล่ะปุ๊บจะมือเดียวอาจารย์นี่เนาะยาวนี่ปัดเลยนั่นรู้ล่ะนี่แหละแค่นู้นนี่ปัดเลยสิ่งนี้มันเพี้ยผู้รู้มันเพี้ยไหนมาเนาะทำให้เราเอรีเนี่ยเราเต้นต้องเสีย นี่ปัจจัยขมยาลูกจันทรุชี้เฉยมาชี้เราทำให้เราหน้าล้มว่าไปชี้เนี่ยแม่สุดเลยขมยาลูกขันจะเท่าน้องแท้ยาวลามะยูเซตติดดีกว่าขมยาลูกดิจิบีบ้าคนน่ะแต่พี่เอาดูแรงกังวลจุ่มจ้าบีบ้าตัวเราอาชีพของคุณบีบ้าเนาะจันทรุงเงี้ยลุงเงี้ยลุยว่าเรามาอะไรโอ้มิ่งเงี้ยว่าเรื่องว่า สูเรหามิวเนจันนรุลุงเอริฮะอันนี้ชูขังเนี่ยที่เมื่อสมัยนี้เขาเนี่ยเสียเสียไปดูองค์จวบในแต่ในงานลุงดูองค์จวบวิพิเคเลยเสียเสียคุณที่กับยังจีไม่ก็ในงานแต่ต้องเสียจองสามสุจีอ่ะลิ้นเซ็งอ่ะลิ้นเซ็งชอบไปสิเลยลุงเอ๋บอกกันนี่เปลี่ยนตัวจีไม่ก็ในงานจะจบไปจองสามสุจีอ่ะกูคงจะเสียไม่ว่าพี่เลย ลุงเอริมโหดลุงเอริเป็นมาเลยเนาะเนี่ยบางชาวเสียจะบุญจงองสามสิจันทร์เราองสามนี่มวยองสามนี่มวยจะว่าสมัยนี้กันนี่จริงจริงองสามนี่มาบ่ได้องสามนี่มาบ่ได้จันทร์เราในไงอนาคตฮะเลยกองสามนี่ชีวิตชีพแต่เจ้าในไงอยู่มีทางขมยาลูกลงนี่เลยเตรียมพอดีดีมาโดนนั่นลงลาพออย่าต้องในการนี้ต้องเสร็จนี่ยาพี่ดีเสียเมื่อสุดเลยสิ่งนี้ ยูเซตติดดีกว่าขมยาลูกมวยไปก่อนมวยยูเซตติดดีกว่าเล่นจริงไปก่อนเนาะจันทร์รู้ในงานนี้ฮัลโหลตายาลูกเนาะอาลูกชีวิตเราอิมาชีวิตเราเนี่ยร้านนี้เลยชีวิตสุดเลยลุงยูรีจันทร์รู้ชีวิตในงานนี้เปลี่ยนตัวจะมีสุดเลยนี่ยกแค่ยังเลยนั่นรู้ละพ่อยี่อะนี่พี่จ๊อนั่นรู้ละ ด้วยลูกเสียงเนี่ยพ่อยกว่าเราบุ้งสูเลยสายบุ้งเนี่ยไปยามาในงานมายามาในงานด่าดีจำมาอีกยูมุสเอาเสียวอีกลงงานอีกขมยาลูกเส้นลูกยูเชียนเลยเต้นต้องเส้นนี่เดียบีพี่ตาเลยเนาะพี่เอามาลงมาไม่หูทีนั้นมาเร็วทีนี้นี่เลยขมยาลูกเส้นจูซาจ้าเนาะจันทร์รู้ว่าเลยทีมันมาเอเดนี่ละขมยาลูกเลยจันทร์รู้มีบ่าวดูเลยเชียนเนาะ เอ็มยันยา
ကျွန်တော်ခိုက်ကနေနေရတယ်ဘလို့နေရတယ်ဘောရလဲဆိုခင်ဗျားသိနော်ကြီးလန့်စားသားနဲ့နေရတယ်အမှန်ကန်ဖြစ်လဲအဖမ်းခံရတယ်နော်ပေးစရာရှိလဲမရှိလဲရှာပေးရတယ်နော်အဲ့လိုဘောရနဲ့ကျွန်တော်နေရတဲ့ဘောရမျိုးဘသူနေခြင်းပါလဲကျွန်တော်ကိုမိသားစုကိုမိဘဆွေမျိုးဇနီးသားများနဲ့သားသမီးတွေနဲ့အတူတူနေခြင်းကြတာအဲ့တော့ခင်ဗျားတို့ကျွန်တော်တို့ဒီနေ့ပြန်ကြရအောင်ကျွန်တော်တို့ခုလိုကွာလာလာဘူးမြို့မှာเนาะခင်ဗျားတို့ကျွန်တော်တို့တွေ့ဆကြတယ်စုံကြတယ်မိတ်ဆွေဖြစ်ကြတယ်တယောက်ကိုတယောက်ကူညီကြသလိုပဲတနေ့တော့ခင်ဗျားကြရင်ခင်ဗျားတို့နဲ့ကျွန်တော်တို့အမိနိုင်ငံကြီးမှာပြန်လဲစုံတွေ့ပြီဒီလိုခမ်းမာကြီးထဲမှာပျော်ပျော်ပါပါတွေ့ဆုံပြောကြားနိုင်ကြပါစေလို့ဆုတောင်းရင်ကျွန်တော်ညီကောင်းချုပ်ပါအားလုံးကျေးဇူးတင်